好哇，多少几多少亩？我别说睡眠了家嘞。呢個乜嘢錢အိပ်咗နေပြီလားလို့အဲ့ဒါဟိုလက်ဆိုးကိုအမေမင်းဘယ်လိုပြောရမလဲငါတော့အမှန်တိုင်းပြောလိုက်မှာနော်အကူကြီးရောင်းပြီးတော့ဖဲရိုက်ပြတယ်လို့ငါပြောလိုက်မှာမပြောလဲပြောကြည့်ပါအမေငါ့ကိုရိုင်မင်းနဲ့ငါလည်းတွေ့တယ်ငါတို့ကငါဘယ်တော့မင်းကငါခေါ်မှာမဟုတ်ဘူးနော်ဒီလိုတော့မလုပ်ပါနဲ့အကူကြီးရဲ့ညီကိုအချင်းချင်းပဲဥစ္စာဟိုညီလေးမေးတာလေဟိုညီလေးလက်ဆိုးကိုအမေမင်းငါဘယ်လိုဖြေရမလဲလို့အကူကြီးကိုမေးတာဟိုဒါလေဟိုမနေ့ကကြောင်မင်းကကွာကရှင်းနေလို့ပဲပြောဝင်နေနော်မင်းနဲ့ပြန်အေးဦးမကတ်နဲ့တနေ့ကုန်ရွာလှည့်ပြီးတော့ကြော်လဲအောင်ကွာပြီးရင်ဖုန်းကြောမှာတနေ့ဟိုအမေမေးရင်ဟိုရှင်ပြူကန်လေးတို့ဖုန်းကြောမှာတင်အောင်တက်ကြတယ်လို့ငါပြောလိုက်လို့ပါနော်အကူကြီးကဖုန်းကြောမလိုက်ဘူးဟိုငါအမေကိုညီကြီးငါလိုက်လာပါမယ်ကွာဟိုမင်းရတော့ကွာလက်စွပ်ပြန်မရမချင်းဖုန်းကြောမှာပဲကြောင်းသားမနေအေးကွာအကူကြီးအကြံတော့မစိုးဘူးဟိုဒါပေမဲ့ဟိုဒီအောင်အမေသိသွားရင်အကူကြီးနဲ့ညီလေးကိုအမေရိုက်မှာနော်ထားလိုက်စမ်းပါကွာနောက်မှသူသွားတာကိစ္စမရှိဘူးအခုလောလောဆယ်သူ့မကောင်းကိုရေးကြည့်တာပေါ့အခုဘယ်လိုသွားနေတာလဲအိမ်ပြန်အောင်ပါလားဟာအိမ်ပြန်ရအမေကရိုက်မှာနော်အေးကွာအေးပြန်လဲအမေသိသွားရင်ရိုက်ခံအောင်ဒီလိုကွာရငါတို့အကျော်ထဲကိုသွားမယ်ဟိုအကျော်ထဲမှာအမေမလာခင်ငါတို့နင်းနေပါလိမ့်ပွားပြီးတော့ကြုံမွေးထားလိုက်ကောင်းလားအေးကောင်းတယ်ဟာရောခဏနေလားမောင်မဲနေတာပဲဒီတိုင်းတော့လို့မကောင်းဘူးထင်တယ်ဟိုတခိုးဆိုပြီးလိုက်ခံရင်ဘယ်လိုလုပ်မလဲအဲ့ဒါဘယ်လိုလုပ်မလဲကွာမနေ့ကလာပြင်းနေမဟုတ်လားဟိုကျွန်တော်တို့ဘုံတော့အော်ရင်မကောင်းဘူးလားနောက်တော့ကျတော့ရောကောင်းတယ်လားဘုံတော့အော်ရမယ်ဟုတ်ရောအဲ့တော့တရားပြီးဖြစ်ပါလို့ကြောင့်သူချက်ရင်ထားတော်မူကြပါဘုံတော်တကူဒီရာပေါင်းသူတော်ကောင်းတို့အဲ့ငါဝါဒနာမဟုတ်ဘူးကွာဟာဒါတော့ဝါဒနာပါလားကွာဒီစက်ကြီးကိုဟဲ့အဲ့ထက်နဲ့ပေါ်လိထားတယ်မင်းတို့နှစ်ယောက်ကဒါဘယ်ကပြန်လာကျွန်တော်နှစ်ယောက်လားဟိုဘုံတော့လိုက်អော်တာကိုကြိုက်ကြဘုံတော့လိုက်អော်တာဟုတ်ပါတယ်ဒီတော့မင်းတို့ကဘယ်သူခွင့်ပြုချက်ရလို့ဒီလိုလိုက်អော်တာမဟုတ်ဘူးလေဟိုတာဝန်သိသိနဲ့ဘုံတော့လိုက်អော်တာပါကိုကြီးတိုက်ကြဘာဖြစ်လို့လဲဟဲ့ကောင်ဒီဘုံတော့អော်တယ်ဆိုတာကာလာသားခေါင်းဆောင်ငါអော်ရမှာနော်မင်းတို့អော်ကြမလို့နားလဲလားဒါဆိုလဲကိုကြီးတိုက်ကြဟာဟိုကိုကြီးတိုက်ကြကိုကူညီတဲ့အနေနဲ့អော်ဝေးတာပေါ့ဟဲ့ဘာမှကူညီကြမလို့ဟုတ်ကဲ့ဒါဆိုလဲကျွန်တော်မអော်တော့ဘူးနော်ကျွန်တော်သွားမယ်နော်ကိုကြီးတိုက်ကြဟဲ့မင်းတို့အခုဘယ်သွားမှာလဲဟုတ်အမေကလမအကျော်တဲ့ကိုသွားပြီးတော့လေအမေကလမကိုမီးတော့ချူမွေးတာပဲမို့နော်အေးအဲ့ဒါဆိုလဲသွားချောင်းမြောင်းတန်းသွားတော့ရွာမှာပစ္စည်းတွေအပြောက်ရှများနေအားလုံးမင်းတို့တတ်ထုကြသွားမယ်ဟုတ်ကဲ့သွားမယ်နော်လေဟုတ်မင်းတို့ငါပြောမယ်မင်းတို့နှစ်ယောက်ကိုငါအခုဖမ်းသွားလို့ရတယ်ဟုတ်ကဲ့ပါနော်ဟုတ်ကဲ့မင်းတို့နှစ်ယောက်ဖမ်းသွားပြီးတကြီးမှာထိတ်လုံးခတ်လိုက်လို့ရတယ်မင်းတို့အဲ့တော့သိလားဟုတ်ကဲ့သိပါတယ်အေးမင်းတို့ပြမယ်ဆိုရင်ကြောက်တန်းသွားဟုတ်ကဲ့ကိုကြီးတိုက်ကြဟိုကိုကြီးတိုက်ကြဘုံတော့អော်လာလိုက်နော်ကျွန်တော်သွားတော့တောင်းတော့ဟောလည်းဒီအတူလို့ကောင်းတယ်အမေရတော့လေစိုးစီးတော့မီးလည်းမမွေးတာဘူးအမေထားတော့လေအမေဒီမှာတုံးတော့ပြီအမေရမိုးလင်းတော့မယ်အကျော်မကျော်ဘူးလားမိုးလင်းတော့မယ်ဟုတ်လားဟာကိုအမေတော့ကလမတန်ဘယ်လိုဖြစ်သွားလဲဒီတစ်ခါမှညင်တာမပြောဘူးပါဘူး
ဒီရောက်ပါလားကွာရောက်အဖေကလည်းအဖေဆုံးတော့လည်း7 နှစ်တောင်ရှိပြီကွာရောက်ဒီတယောက်ကဘယ်လိုလဲရောက်အကိုဘာမှမင်းမနေနဲ့တရားခံမှတကြီးအိမ်ပို့မယ်ကိုဖတ်အမေရလည်းအသက်ကြီးပါဘူးအသက်ကြီးနေတာပဲအမေဟုတ်လေဟာတို့ဒုက္ခလေဟာအမေလည်းမဟုတ်ဘူးပေါ့ဟာဒီရွာမဟုတ်ဘူးကွာရောက်ဟာဒီရွာမဟုတ်ဘူးရောက်ဘယ်လိုလဲရောက်ကျိုးသားမရကိုကြီးတော့ကိုကပြေးလာတယ်ဒုက္ခတွေပါဗျာဒီကောင်လုံးရောဖြစ်ပြီးတော့ကျိုးတို့ပြေးလာခဲ့တာကျိုးဖေကိုတကြိုတော့မတကြိုခဲ့ရပါဘူးဗျာကျိုးမိလဲလေတိတ်မကောင်းပါဘူးဗျာကိုကြီးဟမ်ငါတို့လက်စွပ်ဒုက္ခတွေပူအရေးကြီးနေပါလားကွာအေးကွာနေတတ်မအောင်ဒါနဲ့ခဏတော့ဘယ်သွားကြမှာလဲဘယ်ပြေးလို့ပြေးရမှာမသိပါဘူးဗျာချီဦးတွေကပြေးလာခဲ့တာခဏမစားတဲ့နေ့ရှိပါဟာဒါဆိုမပြေးနဲ့တော့ဗျာခင်ဗျားတို့မပြေးနဲ့တော့ခင်ဗျားတို့ပြင်းနေဝမ်းရောက်တာငါလည်းမသိပဲနဲ့လေသမင်းကတဲ့ယောဂနဲ့သိနေဦးမယ်နော်ခင်ဗျားတို့စားဖို့တောက်ဖို့နေဖို့ထိုင်ဖို့ဟဲ့ဒီလိုအားလုံးတောင်းဝင်ကြည့်နော်အဲ့ဒါပဲသူတို့ကောင်းနတ်ကောင်းမအဲ့ဒါပဲမင်းနဲ့ယောဂလေသူအမေတို့ကိုတာမီနှစ်ယောက်ရဲ့ဘဝကိုကဲတင်လိုက်တယ်နတ်သားလေးတွေပါပဲကွယ်နတ်သားလေးတွေပါပဲမင်းတို့တရားကိုတွေ့ရတာဘာမှမစားရဘူးကိုရှိတော့တယ်လို့ပါကိုရှိဘာမှမဘူးနဲ့တော်လေးဘာမှမဘူးနဲ့ကျွန်တော်ကအကြော်ရောင်းတယ်ကျွန်တော်အမေကဒီမှာအကြော်ကြော်တဲ့ဒေါ်ကလမဗျာဒေါ်ကလမဆိုရင်လေဒီရောမသိတဲ့လူဟုတ်မရှိဘူးသိလားသူ့ဆိုနာမည်ကြီးတာလေ9 နာရီဆိုရင်ကုန်းရောအဲ့လောက်ထိဆိုနာမည်ကြီးတာကိုကြီးကလည်းအရင်ဆွတ်ကြွားမယ်အိမ်မှာတောင်းချုံနေတာကြည့်တာဟာအဲ့မင်းပြောသိတာကွာအဖြစ်ဆိုးလိုက်ကြတာကွယ်တရားနဲ့စီပေါ့သေးတဲ့လူကလည်းသေးပြီးကြံတဲ့လူကလည်းလုတ်ကင်စားတော့အောင်မှာမလားဒေါ်ကြီးကလည်းမကျုပ်ကလေအဲ့ဒီလိုပေါ်လူလေးလိုပဲကြိုက်တာခိုင်းပါကျိုးအောင်လို့လုတ်တတ်တယ်တောလို့တောင်းလည်းလုတ်တတ်ပါလေခိုင်းနေတာခိုင်းပါကျွန်တော်မင်းလို့မဖြစ်သေးပါဘူးမင်းအမေကကျမ်းမာတာမှမဟုတ်ပဲစားရတောက်ရရတော့ငါတာဝန်ယူပါတယ်နေဖို့ကတော့အိမ်ကကျင်းတယ်ဆရာတော်ကျောင်းမှာသွားနေလေအတော်ကြီးပြောပေးမယ်အားနာကြဒေါ်ကြီးကလည်းမရဲ့ကျုပ်ကအဲ့လိုမျိုးဆိုရင်ထမင်းစားတော့မျိုးမကြောက်ဘူးဗျဖက်ပေါ်တူကြီးရမယ်အကျော်လေးသွားရအောင်လေဟုတ်ကဲ့ပါမရပေါ်တူကြီးအကျော်ရောက်လို့ရှိရင်ကျုပ်လိုက်သွားလိုက်မယ်လေကဲမင်းတဘောဟဲ့အဲ့ဒီမတွေးလာဘူးလေတွေးစင်းလေးနဲ့ကိုင်းရွက်ကလေးနဲ့တိုက်ခိုက်အောင်ဟုတ်ကဲ့မေစားတာပြီးရင်တော့ဝယ်လိုက်မယ်နော်အေးပေါ်တူကြီးအကျော်ရောင်းပြီးရင်အိမ်ကိုတန်းပြန်လာနော်ရွာရိုးကိုးပေါက်လျှောက်ပြီးတဝေထိုးမနေနဲ့အောင်ဟုတ်ကဲ့ဟဲ့မအကျော်စားတဲ့လူတွေအဲ့ဒါသွားလုပ်ပေးလိုက်အောင်ဟဲ့ပေါ်တူကြီးအကျော်သွားရောက်လေဟုတ်ကဲ့မေအားသားပါကျော်စားမယ်ဘူးတော့ဘူးရောလေးပါဟဲ့ပေါ်တူကြီးအကျော်အော်ရောင်းလေနင့်အကျော်အော်မရောင်းတော့ဘယ်သူကနင့်အကျော်ဝယ်စားမှာတော့ဟုတ်ကဲ့ပါမေပေါ်ရီယာဒေါ်ကလေးပါမျိုးนี่ว่าจอရောက်လိုက်တာငါနာမည်អော်ခိုင်းတာမဟုတ်ဘူးဒီရသူမလည်းမသိပါပေါ်ရီယာဒေါ်ကလေးပါကျော်လာပြီမျိုးပေါ်ရီယာဒေါ်ကလေးပါကျော်လာပြီမျိုးဒေါ်ကလေးပါကျော်စားကြအောင်လားဒေါ်ကလေးပါကျော်စားကြအောင်မလားအကျော်တော်ပူပူလေးအကျော်တော်ပူပူလေးပေါ်ရီယာဒေါ်ကလေးပါကျော်စားကြအောင်မလားမျိုးဒေါ်ကလေးပါအကျော်တော်ဒေါ်ကလေးပါကျော်စားကြအောင်မလားမျိုးပေါ်တူကြီးရဲ့နင်တို့ကလည်းဈေးသက်ကျဲတူနင်တို့အတန်ကောင်းလိုက်နေတာဈေးသက်မဟုတ်နင်ကအော်နေရတယ်နင်ဘန်းနဲ့ဆက်နေရပဲခါလေးကိုဆက်ရမယ်ဒေါ်ပိန်သေးကျုပ်မလေးအကျော်တဲ့တင်တန်းတက်နေတဲ့တင်တန်းသားအစ်စ်ကလေးပါလာတယ်ကျုပ်တခွန်းသူတခွန်းရွာထဲမှာအော်လာတာအကျော်စားခြင်းတဲ့လူခေါ်လဲကျုပ်ဂယုမဆိုင်ဘူးဗျာအော်မှာပဲဘယ်ရှားမလဲနေရလဲမအတန်နဲ့နားနေရအကျစ်ဖြစ်နေတာဟုတ်ဒီကမှာနင်းကျော်ဘူးပေါ့ဗျာမပေါက်သေးဘူးဗျာအတော်ပဲငါတို့ဘဝလူပေါ်လာပြီဟုတ်သိချင်းလေးစားအောင်လေလောက်ရံပြီးဒေါ်ပိန်သေးရလဲကျုပ်ဒေါ်ပိန်သေးပန်းမှာကြောရောင်းနေရမှာဗောဗျာခါနေတော့လုတ်ပါဟဲ့နေရလဲသူသိချင်းလေးစားအောင်လေမသားလေးစားတယ်လို့ဖြစ်ပါမလားငါမေဒေါ်ကလေးမအကျော်တော်မကုန်တော့ကွာဒေါ်ပိန်သေးပန်းနဲ့ဆိုပို့သိုးကုန်ပါဗောဈေးဥပေါက်သွားတာဗောဈေးဥပေါက်တော့ပေါက်ဖို့ပဲလူတယ်လေဘယ်လိုပဲပေါက်ပေါ့ဗောလဲလေအေးကွာဟုတ်ပါရဲ့နေရလဲတော့မရော့
ဘာလား အေးအဲ့ဒါနေတပည့်ရတယ်ဟောအကျော်ရောပန်းရောနှစ်ကျော်သလုံးရောက်တတ်သွားမှာ ဟုတ်ကဲ့ကျွန်တော်ရောက်တော့ ငါလည်းဒီမှာလက်ချပန်းလေးអော်လိုက်အောင်နော်လေးမိနစ်ခင်လေးဆက်တောင်းပိတ်လေးပန်းလာပြီဟဲ့ဒီကြောင်မလား ဒေါ်ကလမအကျော်ဆုံးဒေါ်ကလမအကျော်ဆုံးဒေါ်ကလမအကျော်ဆုံးဒေါ်ပိန်လေးပါစားကြအောင်လားဗျို့ဒေါ်ကလမအကျော်ဆုံးဒေါ်ပိန်လေးပါစားကြအောင်လားဗျို့စားကြအောင်လားဗျို့ဒေါ်ကလမအကျော်ဆုံးဒေါ်ပိန်လေးပါစားကြအောင်လားဗျို့ဒေါ်ကလမပိန်လေးပါစားကြအောင်လားဗျို့ဒေါ်ကလမကျော်ဒေါ်ပိန်လေးပါစားကြအောင်လားဗျို့ဘူးမအကျော်စားအောင်လား ကောင်းလွန်ရိုင်း ဟာဘာဖြစ်လို့ဒီမှာလေးပဇွန်ကြော်ပါတယ်ငပြောကြော်ပါတယ်စားကြုံကျွတ်ရောရလေးဒေါကလမကြော်နာမည်ကြီးနာမည် တောင်း ဟာအေးဘူးမငါစားကြည့်စမ်းပါဦးဟဲ့မစားနိုင်နေပြီငါအမေကြော်နာမည်ကြီးပြီးသားရွာတဝက်တင်ကုန်သွားလိမ့်မယ်လားစားနိုင်တာလည်းမဟုတ်ဘူးနဲ့ ဟဲ့မန္တလုံးနေဟာလီတကြီးကတော့ဖြစ်နေပြီကိုယောက်ျားတကြီးခမင်းစားဖို့လေးပါလေလုံးအောင်မဘောကဘယ်အချိန်ကြည့်ပြီလဲဘာလဲငါကိုယ်တိုင်ခုခတ်စားရမှာငွေသားရတကြီးတိတ်ခါကြလိုက်တာကွယ် တော်ပါလဲတော့ခဏတစ်ခုတော့မစောင့်နိုင်လို့လားဘူးမကိုအကျော်ဝယ်ခိုင်းထားတယ် ဒါဆိုရင်ထမင်းလေးပါလေပြင်တော့လေ သမီးကိုပြင်ခိုင်းထားတယ်သမီးရဲ့ရှင်လေးနေဖေသမီးခါလာပြန်ဟဲ့သမီးမြင်ပြီလေယူခဲ့အောင်လာပါလိမ့်နဲ့ဟောမဘူးမလာပါပြီတော့ ဟဲ့ဘူးမမြန်မြန်လာစမ်းဟာ လာပါပြီတကြီးရဲ့ ခါလာပြီဟာဟမ်နေကဘာမှလည်းမပါပါလားအကျော်ဆုံး ဒီနေ့မက်ကလမကျော်မစားနဲ့တော့လုံးဝမကောင်းဘူး ဟာဘာဖြစ်လို့တော့ဟာဒေါကလမအကျော်ကဒီနေ့တဝိုက်မှာဘယင်ပဲလीပြီးတော့သူ့အကျော်ရောင်းတက်ကငါတကြီးတက်တဲ့တောင်ကြီးသေး10နှစ်တောင်ရှိနေပြီဟာ သူ့ဘာသာသူ10နှစ်မကလို့အနှစ်တရာပဲရှိရှိဒီနေ့ဒေါကလမကျော်လုံးဝမကောင်းဘူးနော်သူ့သားပေါ်တကြီးကိုယ်အော်သွားတာ ဟာဘာဖြစ်လို့တော့ ဒေါကလမကျော်ဒေါ်ပိန်သေးပန်းတဲ့နော်သေးပန်းနဲ့အကျော်မလို့မဝယ်ခဲ့တာပကြီးရေ ဒေါကလမအကျော်ဒေါ်ပိန်သေးပန်းကလမအကျော်ဒေါ်ပိန်သေးပန်းဆိုတော့ဘန်းကိုအောက်ချထားလို့ပဲဖြစ်ရမယ်ခေါင်းပေါ်တင်ထားတာတော့မဖြစ်နိုင်ခေါင်းပေါ်တင်ထားတာဆိုရင်တော့ကဘာစံရင်တဲ့ပဲဟာကဲသူ့ဘာသာသူပန်းမအဲ့ဒါကိစ္စမရှိငါဘိုက်ခါတာကအရေးကြီးတယ်ငါထမင်းနဲ့စားဖို့တစ်ခုလုပ်ပေးကြပါဦးဟာ ကဲသမီးဖေဘိုက်ဆန်တဲ့ကမြေပဲလေးသွားကြုတ်ပေးလိုက်သမီးရဲ့ဘူးမဒါဝိုင်းလုပ်ပေးလိုက်တော့ ကဲမြန်လုပ်ခဲ့ဟာ မလေးကြာရင်သားဖက်လိုက်မယ်သမီးမြန်လုပ်ခဲ့ဟဲ့ဆောင်းအကျော်ရတာရစ်ပတ်တာဟဲ့ရုပ်ကလေးကလေတတ်မှတ်ချိုးမှတော့နေမို့လို့အထူးဆက်လုပ်ပြီးဒီယူပေါ်အပ်တယ်ပေါ်ဒီနေမို့ချင်းမို့လေဟာငါချင်းမို့နာသူတို့နေအောင်မဟုတ်ဘူးဟာခုကဘယ်ရလဲမသိဘူးဟာအသိကလေးချိုးလိုက်ပါဟုံးနေတာပဲဘလောက်တော့ချောလဲပြီလားငါပြောပြဟုတ်တဲ့ဆောင်တော့အရှုံးပေးရတယ်ခန့်ရိုးကြီးခန့်ရိုးကြီးဟုတ်မှာဒီရောမှာနေမခက်မချောရလူဘယ်နှယောက်ရှိတယ်လဲငါ့ကိုပြောဟာရှိပါတယ်ဟာငါနောက်ကိုလိုက်နေတဲ့မျက်နှာရုပ်ကတ်မအောင်တစ်ခါမှမချီးမမှုဒါဆိုလို့ရှိရင်တော့နင်ဒီတက်ယောက်ျားရခင်မမြင်ဘူးဘာဖြစ်လို့လဲဒီရောမှာနင့်ကိုကြိုက်တာဆိုလို့သူတယောက်ပဲရှိရလေဟဲ့သမီးဘာလို့ပြောနေတာတော့မြန်လုပ်လေဘိုက်ခါလာပြီဟာ ဟုတ်ကဲ့ဖေရောက်လာတော့မေဟောကျွန်တော်ဖောက်တယ်လေစားတယ်ဆိုတာရဲ့ဒီုံရဲ့နာမည်ပါကွယ်ဝိုင်းနေသူတွေများပြေးလာခဲ့ကွယ်ဘိုက်စားရောက်ရပါတော့မေဟောကျွန်တော်ဖောက်တယ်လေစားတယ်ဆိုတာရဲ့ဒီုံရဲ့နာမည်ပါကွယ်ဝိုင်းနေသူတွေများပြေးလာခဲ့ကွယ်စားရောစားအေးအဝရီတိုင်းစစ်ချောင်းကြီးရောအထွတ်တဲ့စားဟိုဒီစားယူကြအောင်လားမျိုးဟုတ်ပါဘူးတငါ့မိမရေတစ်ခွက်တော့ပြီးတော့ဟောဒီမိမလည်းကြာတကားလည်းပဲဘယ်လျှောက်သွားလဲမသိဘူးဒီလိုမှစားရောင်းမကောင်းရကြတယ်ကိုလည်းဘယ်လျှောက်သွားမှမသိတော့ကလမကျော်ဒေါ်ပိန်သေးပဲစားကြအောင်လားမျိုးဟဲ့အောင်ကျော်တဲ့ဒေါ်ကလမရဲ့သားနောက်ဘာလဲကိုဘာလဲအကျော်ရောင်းကောင်းလို့စိတ်ညစ်နေရကြတယ်
ဟာမင်းလာဆိုနေဘယ်တော့မှဈေးတယ်ကောင်ဖြစ်မှာမဟုတ်ဈေးတယ်ဆိုတာလေဝယ်သူကဘာပဲပြောတိကံခွန်လို့ရအဲ့ဒါဘာဖြစ်လို့လဲသိလားကိုရောင်းလို့ရမယ်အမျက်ကိုမျောကိုပြီးတိကံခွန်လို့ရဟင်းအဲ့တော့ဒီလိုလုပ်ကွာဒီဘန်းတော့မပါဘူးမင်းဈေးဦးမပေါက်သေးတဲ့အကျော်နဲ့ငါဈေးဦးမပေါက်သေးတဲ့စားနဲ့လဲစားကြမယ်ကွာဒါရရပြီနောက်တစ်ယောက်ဟမ်ဘာလို့ဘာပြရမှာလဲဒေါ်ပိန်သေးရတယ်သူ့ပန်းနဲ့အကျော်နဲ့လဲစားသွားတာအခုပန်းမှာရောင်းနေရတယ်အခုကိုရောင်းမှစားနဲ့လဲစားအောင်မယ်ဆိုကျုပ်စားရောင်းလို့အိမ်ပြန်ရောက်ပါဦးမလားဟာမရောက်เสียအကြောင်းမရှိရောက်ကိုရောက်ကမယ်ဒီမှာငရုံစားလို့တာပြောပြီးရောက်ရွာတစ်ပတ်ပတ်เสียမလို့ရွာလည်းမတင်ကုန်သွားမယ်ငရုံစားလို့ပြောပြီးရောက်အဲ့ရွာတွေပန်းနေတာတိလက်မှာမဟုတ်ဘူးဟာဟောမင်းအကျော်ပန်းဟောစားဟောဆိုရင်ဒီနေ့အိမ်ပြန်ရောက်မှာမဟုတ်ဘူးရွာလည်းလက်ရောက်မှာပေါ့ရတယ်ငရုံစားလို့ပြောပြီးရောက်နော်လာငရုံစားလို့ပြောပြီးရောက်စားကောင်းတယ်နော်စားကောင်းတယ်မအူမင်းအေယာဝီတိုင်းစစ်ချောင်းကျေးရွာထွက်တဲ့စားနော်ဖြည်းဖြည်းယူလေမဟုတ်ဘူးအကျော်ကြီးကြေးကုန်ပါဗောနောက်တစ်ခုတော့ဟာတော်ပြီလေကွာမိမကျန်တာသမင်းချမ်းကြည့်အောင်ဟာစားငိုင်းတယ်ကွာစားပဲငါမှာပေါ့ကွာချိုးတယ်ဆိုရရှိမှာဟုတ်ပါပြီရောင်းနေရှိရအောင်ကြွားတစ်ပတ်ပတ်เสียမလို့ကြွားလည်းမတင်ကုန်သွားဟုတ်ပါပြီညမညိုးပါနဲ့နော်စစ်ချောင်းစားနော်ဒေါ်ကလမအကျော်ဒေါ်ပိန်သေးပန်းကိုငရုံစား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 ငါတို့အကျော်လဲကွာစားမယ်လူတယောက်မှလည်းမခေါ်ဘူးကွာတခုခုတော့မှားနေပြီတင်တယ်ဘာမှားလို့လဲဟောငါတင်တော့တခုခုကိုမှားနေပြီကွာဟိုဒေါ်ကလမအကျော်ဒေါ်ပိန်သေးပန်းဒေါ်ကလမအကျော်ဒေါ်ပိန်သေးပန်းတော့ဟာဟုတ်တယ်ဟောဘသူကဝယ်စားတော့မှာတော့ကိုငရုံစားရလေဗျာကိုငရုံစားလို့ဒီချိန်တော့ငါအကျော်ကကုန်နေကြကွာတော့ရောအော်တာမကောင်းဘူးညောငါကျော်ငါဘက်ငါရောင်းမယ်ကွာဒါနဲ့တွဲမရောင်းတော့မင်းမင်းစားရဲ့ပန်းရဲ့မင်းမင်းရောင်းဟုတ်ပြီလားမင်းမင်းစားရဲ့ပန်းရဲ့မင်းမင်းအော်ငါဘက်ငါအကျော်အော်မယ်နော်ဟုတ်ပြီဒေါ်ကလမအကျော်ကျွတ်တယ်ကြွတယ်ပွားတယ်စားကြအောင်မလားဗျာဒေါ်ပိန်သေးပန်းကိုငရုံစားဒေါ်ကလမအကျော်ဒေါ်ကလမအကျော်စားကြအောင်လားဗျာဒေါ်ပိန်သေးပန်းဟောဒီကကိုငရုံစားညောင်မကြီးကြီးပဲနော်မေတော့မလို့ရမ်းနာပဲညောင်မင်းတစ်စီလောက်ကစားကြပါဟာရောက်ဟမ်ဟဲ့ရောက်မင်းဘာကြီးကြောက်ပြောနေတာလဲဒီမှာညောင်မင်းတစ်စီရှိတယ်ကွာဟုတ်ညောင်မင်းတစ်စီကြီးခင်ဗျာဟိုမိုးသားအခုမှရောက်လာတဲ့ဧည့်သည်ဆိုတော့ကြောမဆိုမှရှိရင်ခွတ်လွတ်တော်မူပါဟာရောက်လာတော့မယ်ရောက်ငါတောင်းမှန်ပြီလားငါကြောက်တယ်ဟုတ်တူကြီးရဲ့ညောင်မင်းတစ်စီလုံတဲ့ကစားအောင်ပြောတာဘာဖြစ်လို့ပြောမှဆိုမှပြရမှာလဲမညောင်မင်းတစ်စီရှိတယ်ကွာရောက်လာတော့မယ်လားတော့မယ်လား你怎么？对了，没俺没标了，我跳比对了，咱们也叫他们么？比干叫做的就这。好多叫你来嘞，包住耶，当地来来来，你们啥时候俺们忙工比，叫条路西吧的。我们没条路西的时候，没那个几百呢，八多路啊？几百？好的，我几百耶，几百是吧？我几百耶是了，因为说呀，路西呢，怎么样都要白挂。超出来我眼里路在干嘛挂？没有了，俺这东西呢，不，没嘛来些瓜。俺几地方没瓜，叫没到么多少嘛？没说，没地方，看那照片上么多呢，老杨。ကျေးဇူးတင်လိုက်တာမကလမရဲ့မကလမကိုတွေ့ရတယ်ညီမအရင်ကိုတွေ့ရတယ်လို့ပါလေကျမတို့သားမိနှစ်ယောက်ကိုမကလမကမကူနေဘဝရှိရမတွေးဝင်စရာပါပဲမကလမညီမမျိုးသားချင်းချင်းနဲ့ရှင်ရိုင်းမေးကူညီမှာပေါ့မထီလာရဲ့ဒုက္ခရောက်နေတဲ့လူကူညီရတာခုလိုတော့ရသေးတယ်လူရရှိရင်ပြောတော့အားမနာနဲ့ကျေးဇူးတင်ပါတယ်သားတို့တော့ကြော်ရောင်းကပြန်လာပြီဘယ်နဲ့လဲအကျော်တွေကုန်ခဲ့ရလားသားလည်းမောကုန်တာဗောအမေကအကျော်တစ်ခုမှမကြောင်ဒီနေ့ရောင်းကောင်းတယ်ဟဲ့တော့တော်တယ်ဒါမှအကျော်တယ်မကလေးမရဲ့တာပီတာတယ်တာဘယ်ကမလောက်ရလဲတရားမှမရဘူးမေဘာဖြစ်လို့လဲအကျော်တွေကိုအကျွေးရောင်းခဲ့လို့လားမဟုတ်ဘူးမေဟိုရွာထိတ်ကလေညောင်မင်းကြီးကလေ
ငှက်ကြီးသေးရဲ့6တာသားနဲ့မိုးသားနဲ့ထွက်ပြေးတာအကျော်ပိုင်းမှောက်သွားတယ်အမေကကုန်ရော သေကြီးဆိုနှစ်ယောက်စလုံးအတူတူပဲအကြီးကောင်ကလည်းလေလက်စုပ်ပေါက်ပြီးဖဲရိုက်တာငါသိပြီနင်ကလည်းအကျော်အရင်းပြောင်းအောင်လုပ်တယ်သွားအိမ်မှာမနေကြနဲ့ဖုန်းကြောင်းမှာပဲနေကြဘယ်တော့မှပြန်မလာနဲ့အဲ့ဒါသာကြည့်တော့မထွေးလာကြီးသားနှစ်ယောက်မွေးထားတယ်တရားမှမကောင်းဘူးမိုးသား ဗျာကြီးတော့ကမှ ဒီကောင်နှစ်ကောင်ကိုမတူနဲ့နော်ဒီကောင်နှစ်ကောင်ကလေဖုန်းကြောင်းရောက်ရင်ဖုန်းကြီးကရိုက်အိမ်ရောက်ရင်ငါကရိုက်နေဘလောက်ရိုက်တဲ့လူကတော့အလျှော့ပေးရတာသူတို့ကဒုတ်ပြီးဓာပြီးတဲ့ကောင်လေဒီနှစ်ကောင်ကလေဗျာဝိပြတ်တာတဲ့ตาလိမ့်မယ်ဗျာဝိပြတ်တာလေကြောင်းကိုစောက်ထိုးလုံုံနဲ့လှုပ်တာဒီနှစ်ကောင်ကလေဖုန်းကြီးကြောင်းကိုမီးရှို့တာကံကောင်းလို့ဆရာတော်ရဲ့မိဘဒုက္ခတွေမဖြစ်တာ အမေရလိုက်တာဘာကြီးကြောက်ပြောနေတာမရှိသူကြီးမှာ ဘာဖြစ်လဲ ကွန်းနေ ငါကြတယ်ဘာဖြစ်လဲဩမိုးသားမင်းတို့ငါအလုပ်ရှာလာတယ်မင်းနွားကြောင်းတက်လား ဟုတ်ကဲ့ကြောင်းတတ်ပါလေကြီးတော့ အေးမင်းနွားလဲကြောင်းရမယ်စရင်ငါလုပ်ချင်ရင်လည်းရတယ် ဟိုကျုပ်အမေတိတ်နေမကောင်းတော့လေနွားပဲကြောင်းတော့မကြီးတော့ကမှရ ။အော်အေးကောင်းတယ်။ကဲမထွေးလာရင်ပြန်အောင်ပါ။ဘုန်းကြီးမကြည့်ရသေးဘူးတော့။ကောင်းပါပြီရှင်ကောင်းပါ ဟုတ်တာကောင်းမလားအေး ဒီပိုင်းကမကလမကျော်နော်ဒီကျော်ရင်ငပြောကျော်ရင်ပဲကကျော်ရင်မန္တလေးပဲကကျော်ရန်ကုန်ပဲကကျော်ဒီခေါ်ရကျော်ဒီခေါ်ရကျော်အကျော်ရင်ပူပူလာလာလေးရမယ်နော်စားကြအောင်လားမကလမကျော် မကလမကျော်ရမ်းအောင်ကျေးဇူးရှင်လေနင်တို့နားပူတာလည်းပြောဟိုကျော်ပဲလည်းနေမပြတ်တာလည်းဝဲကျွေးမှာပဲဘလို့ဖြစ်နေရလဲဟာဒီကမကလမကျော် ဟာဒီမှာကလမကျော်စင်နော် အေးအဲ့ဒီမကလမကျော်အစ်ကိုပြောတော့ဝဲမလို့လာစမ်းမအောင် လာပြီပဲကကျော်မန္တလေးကျော်ကျော်ပဲကကျော်တယ်မန္တလေးပဲကျော်တယ်ဒီခေါ်ရကျော်တယ် အေးအောင်းနေတဲ့နေဝဲမလို့ပါဆိုပါပဲဟဲ့ချစားနေပါ ချပြီ ဟမ်အကျော်ကခုတည်းလေအော်ရာဆုံးနေတာပဲ ခုနကကောင်ရတဲ့ဥစ္စာကြီးအော်နေတာအကျင့်ပါနေလို့မစက်က ဒီကလေးလေးသားတော့ပြောနေတဲ့ဟာကိုနင်ကအကျော်ကတခုလေငါကလေးတဘူကြီးကဘယ်လိုလုပ်တော့မှာတော့မဖြစ်သေးပါဘူးလေ အတော်ရကလေးတွေအများကြီးမွေးလာတာကို အော်ငါကကလေးလေးဝဲတာနေလည်းပါဆိုင်လို့လည်းမဖြစ်သေးပါဘူးတော့ဒီပြပါရလားဘာလဲလဲရှင်ဗျာဒီပန်းကိုရှင်ဗျာလူတန်းချင်းကြိုးကြအောင်တပည့်တော်ရဲ့ဘဝတည်တယ်ဒီပန်းကဲဆိုဝေးပြလှပပါလေဗျာယောက်ကလာဆရာဟောဖះကိုလာမလားဟမ်လာမသေးကြရဲ့လား သိကြပါတယ်ဆရာရေဒီနေ့လေဖောက်ဖျားမှာတပြက်စီးလေးလာကိုလာမှာကျင်းသေးတယ် တို့ကတင်းနေတယ်ဘာမှဟာတွေ့ရအောင် ဟိုမှာပြောဆိုနေလားဟဲ့ ဟာဖះကလာဟောလားဒါလေးကိုသိတာဟာဆရာကျွန်တော်မပေးရဘူးဆရာ ဘာလို့မပေးရမှာလဲကွာမင်းအရေးကြောက်ချီပါနေလား ဆရာမင်းသွားပြီရော ငါလေးပေးရမလားကွာ အေးလောက်တော့ကွာအခုက ဟဲ့ဘာသမကွာဟိုမှာကြည့်ဦးဟိုမှာသူ့လက်ထက်မှာတရက်စီးနေတယ်သူကရင်ဘက်တွေဖောက်တဲ့ဆိုရင်အသေးစကားကြဖို့မယ် မင်းကလည်းကွာဒီစာလေးပေးခိုင်းတော့မင်းအဲ့လောက်တက်ပြီးကြောက်နေလားတက်ပြီးမင်းကမရှိဘူးလားကွာ ဒီလိုဆရာကိုကြီးစားစာကိုတိုင်သွားပြီလေဆရာ အေးဟုတ်တယ်ဆရာကြီး ကျွန်တော်တို့အာမကူနဲ့ မင်းတို့အဲ့လောက်မှမကိုးရလကားပဲ ဟာဘလို့ဖြစ်ကြ ဘလို့ဖြစ်တာတော့ ဟောမင်းပေချာကြည့်လေမအေးကြည့်ပါလားဟာမလုပ်နဲ့မင်းတကြီးတိုင်ငါဒုက္ခရောက်မယ်မင်းကလည်း ဆရာအေးကြီးအတွက်တော့မပူပါနဲ့ဆရာရေအေးကြီးနင်းကိုငါခရီးပန်းခုပြည့်ဆိုပြီးတော့ကျွန်တော်ပတ်ထုတ်သွားမယ် ဟာဝါလီဟိုတော့ဘူးမလည်းပါလာတယ်အဲ့ဘူးမမှာပို့ဆိုးမှာနော်ဟဲ့မင်းတကြီးကတော့တိုင်လေးငါကောင်းနဲ့ဆင်းပြီးရမှာလို့ အဲ့လိုပြောလို့အေးရှိကိုကြော်တာတမျိုးဘူးမကိုကြော်တာတမျိုး အခုက အဲ့တော့ဒီစာကိုဘာမှလုပ်မလဲဟာတော့မလုပ်ပါနဲ့ဟဲ့မလုပ်ပါနဲ့တော့ပါရောဟဲ့ငါဓာလေးနဲ့ ဟာဆရာဟာဟိုဘာပဲသူတို့ဘယ်ဟိုဘက်တိုင်းရစ်ပတ်သွားတယ် ဟုတ်တယ် ဟာ
ဘလို့ဖြစ်တာလဲကွာဒီလိုလာမလို့နဲ့ဟိုဘက်ထွက်သွားတယ် ဆရာကြက်ပြင်းတော့မမြင်ရင်လို့ဖြစ်မှာပေါ့ ငါမျက်နှာဘာလို့မမြင်ရမှာလဲကွာမင်းတို့ကလည်းကွာ ဘယ်နဲ့ဆိုပါပြီလေ အဲ့ဒါပြန်ရအောင်ပါဘာလို့ပြန်ရမှာလဲကွာငါရောက်တယ် ပြန်မယ် မပြန်ဘူးကွာလိုက်လာပြန်မင်းတို့ကထား ဟာဒုက္ခပါပဲ ဟာ ဖြစ်တာဖြစ်တာနည်းနည်းလေးမှကြည့်လို့ကောဟေးယောက်ျားအောင်ဆောင်လေးတော့ယောက်ျားအောင်ဆောင်လေး အားလေးယောက်ျားဦးစားငါကြောက်ကမိန်းမအောင်တဲ့ဇောင်းပဲကြောက်ကိုယောက်ျားဦးဆောင်ခမကြောက်ဘူး အခုငါပြောလို့နေကြားဦးသွားပြီမလားဟေးငါဟိုတခါပြောတဲ့အကျော်တဲ့အစ်စ်ဆက်ကလေးဆိုအဲ့ဒါကိုဖြစ်တယ်မလားချိုးလိုက်ကဟေးမုန်းနေတာဟဲ့ အနာကောင်ထောနေ အပါလေးကမှဟေးငါသွားရိုးလိုက်မယ်ခဏလေးနေတော့ခဏလေးနေပါဒီမဟိုဒေါ်ရွှေကောင်းမှုဆိုတဲ့နေရာဘယ်နေရာလဲ ဟိုကျွန်တော်စာမတတ်ဘူးကြ ဒီရွေးရောက်နေပါကွာငါကြီးကားပြီးတော့မတက်ဘူးဟုတ်ပါကွာငါတို့သိတာရှင်းတာဖတ်တတ်သေးတယ်ပြည့်စရာကြီးကွာ ဟဲ့ဒီတော့သူများရဲ့အားနဲ့ချက်ကိုမှောင်းနေတာလူကြီးလူကောင်းဆက်နေအလုံးမဟုတ်ဘူး ဟာငါလူကြီးလူကောင်းမဟုတ်ပဲလေးလေးရှိသေးတယ်ပစင်းတော့မခံရသေးဘူးဒီဝါကျွတ်ရင်လေပစင်းခံမယ်ပစင်းခံလို့ပြီးရင်လေနင်မိဘရင်နဲ့ငါလာတောင်းမှာ နင်ပတ်သက်ကိုခုစစ်စစ်ပိတ်ထားတယ်စာနေငါဆက်အခုထွက်လာငါအဖေနဲ့တိုင်လိုက်ပါတော့ ဒီလေးတိုင် အလကားစားရနော်တော်ရမယ်တော်ဒီနေ့ ဟုတ်ကဲ့ဘာဝ တနာပါလေရုပ်ကလေးကချိုးပြီးစာမတက်ရှာအောင်နော်အေးသူကအဆိုပြီးဖြစ်မှာပေါ့ဟဲ့ဟုတ်တော့ငါအခုမှတတိရတယ်လေဟိုငါသူ့နာမည်မမေးလိုက်ရဘူးက ဈေးထဲမှာတမျိုး ဟိနောက်ကျုံမတမင်းတက်တက်ကိုသွားမေးအောင်မ မေတော့ဘာဖြစ်လို့စာမတင်သေးရလဲမေအားစာမတက်တော့လေမိန်းကလေးကြီးရှေ့မှာရှက်ရတယ်မေအား ဩလူလေးရေအမေတို့နဲ့အတူတော့ကြုံအောင်ကြမှာနွားနဲ့ဖက်လှဲနဲ့ဖက်ပြီးကြီးပြင်းလာခဲ့ရတယ်ဆိုတော့လူလေးကဘယ်မှာစာတင်ခြင်းရတော့မှလဲစာတင်ပေးမယ်ကျောင်းနဲ့နီနာနေခဲ့ရပြန်တော့လေလူလေးကအရွယ်ကြီးနေပြီလေအဲ့ဒီတော့တားလျာစာမတင်ရတော့ဘူး ကျုပ်စာမတက်တာရှက်တယ်မေအားမျက်နှာလည်းငယ်တယ်လူရလည်းမဝင်ပြီးတော့အောက်ကျတယ်မေအားကျုပ်စာတင်နေတယ်မေအားစာတင်နေတယ်ဗျာ ဟောတားရေစာမတက်တာမျက်နှာငယ်စရာမဟုတ်ပါဘူးအရေးကြီးတာကကြည်လေဖို့ပဲမဟုတ်လားဒီပိုင်းအင်းပိုင်းလေးနဲ့နေနိုင်ရမယ်ဒီလိုလေးလေးနွားလေးညီလေးရလေးပိုင်ရမယ်ဒါအရေးကြီးဆုံးပဲစာတက်တာတက်တာအဲ့ဒါရေးမကြည့်ပါဘူးတား မေစာတက်ပြီတော့လေလူရဝင်နေမေအား လူတက်ကြီးဖြစ်ပြီးတော့အသုံးမကျတဲ့လူတွေပဲသူနဲ့ကြီးပါတားရေတာကိုလို့ကိုတာစိတ်ဝင်စားတာမနဲ့ကနွားကြောင်းရမယ်မလားရေကူးတို့ခမောက်တို့သမင်းချိုင်တို့လေးกว่าတွေပြင်ဆင်တာသူညမင်းရင်းနဲ့လည်းဝင်စားနေဦးမယ်တတိထားတော့တာ ဟုတ်ကဲ့ပါမေအားဒါအားလုံးပြင်ဆင်နေပါပြီသေသားတို့ပါစာတက်ပြီးတော့အသက်ရှိပုံကြီးကပုံကောင်းတယ် အေးပါကွယ်အေးပါ ဟိုလူကြီးနဲ့အထင်ဟုတ်တယ်တဲ့ကွာ ဘုန်းကြီးစာသွားတင်မလို့ကွာမင်းနွားကြောင်းနေတာတွေ့တာနဲ့ငါ့ကိုဝင်လာတာဟုတ်တယ်ကွာ မင်းတို့ကြည့်တော့မပုတ်အားကြတာ ဘာဖြစ်လို့လဲကွာ ငါလည်းမင်းတို့လိုပဲစက်တက်ချင်တယ် အဲ့ဒါမျိုးခက်တာမဟုတ်လို့ကွာမင်းကလည်းငါတို့ဘုန်းကြီးမှာစာသက်တင်မင်းမတခါလိုက်တယ်ပေါ့ကွာ ဟာမနွားကြောက်ကွာ မင်းတကယ်စာတတ်ချင်တာ တက်ချင်တာပေါ့ကွာ အေးဒါဆိုရင်ငါတို့ဘုန်းကြီးကတင်တဲ့စာတွေကိုငါတက်တဲ့လောက်ကိုမင်းနွားကြောင်းနေတဲ့အချိန်ငါအားရမြင့်ချင်းကလာတင်ပေးမယ်ကွာ ပေါ်တူမင်းတကယ်ပြောတာနော် 哦，这个表了我没得。
တနေ့တင်တဲ့သင်ခန်းစာကိုတနေ့မင်းတို့ငါတို့လည်းသင်မိမယ်နောက်နေ့တင်တဲ့သင်ခန်းစာကိုလည်းဒီလိုပဲနေ့နေ့မင်းတို့သင်သွားမယ်ကွာမင်းကအုံတော့ကောင်းပြီးသားပါကွာမင်းပညာလိုလိုလားနဲ့မင်းသင်မယ်ဆိုရင်လေခဏနေမင်းကတက်မှာကွာမင်းလည်းငါလိုပဲအုံတော့ကောင်းပြီးသားနင်တို့ဒီကိုနေရတော့အခုပါအမသူအများပြန်သင်ပေးဦးမယ်လို့တနေ့စာတနေ့မရလို့ဘုန်းကြီးကခဏခဏရိုက်နေတာများမင်းကလေငါ့ကိုအမြဲတမ်းထောက်ဖြုတ်တယ်ဒီမှာတပည့်လေးတယောက်ရတော့ပနာယူနေတဲ့ဥစ္စာကဲပနာယူမနေနဲ့တော့ဘုန်းကြီးစာတင်တဲ့အချိန်နီးနေပြီကျောင်းမမီဘုန်းကြီးရိုက်နေဦးမယ်လားသွားမယ်မိုးသားသွားလိုက်အောင်သွားမယ်နော်ငါလည်းပြင်ပေးမယ်သိလားငါအားကိုရတယ်ကွာဘာကိစ္စလဲမလူအမတော့မခေါ်ပါနဲ့သူညာအထက်ကအဲ့လိုလဲကြီးတယ်အမို့အမနဲ့လာထော်ရဲ့ကြည့်ဦးကျုပ်ကနာမည်မသိတော့ပါဘူးဟာဟုတ်တာပဲဒီကနာမည်ကလေဘူးမာတဲ့ခင်မနဲ့လူပြဘူးလို့ခေါ်တယ်သူ့နာမည်ကအေးစီတဲ့မှတ်ထားနော်အော်ဒါနဲ့ဒီကနာမည်လေးကဘယ်လိုခေါ်လဲကျွန်တော်နာမည်မိုးသားပါမိုးသားလာလိုက်ကြညာအော်နာမည်လေးကိုပြောတာပါဟိုနာမည်လေးကလေကောင်းကြီးလိုပဲမြင်မာပြီးတော့ကျေပြတ်နေလှတယ်ကောင်းနေထားလို့ပြောတာပါသူများမိဘတွေများနာမည်လှလှလေးပေးလိုက်တာမိုးသားငါကြမှာဘူးမာတယ်ဟဲ့အဲ့ဒါနေမြတော်တော်နင်းပုံစံနဲ့ဘူးမာဆိုတဲ့နာမည်နဲ့ကအလိုက်ဆုံးမာညောလေတော့ဟိုဒါနဲ့ဟိုဒီနွားတွေကကွန်မိုးသားရဲ့နွားတွေလားယင်မဟုတ်ပါဘူးခင်ဗျကျွန်တော်သူများနွားတွေအားကြောင်းအော်ဟိုကွန်မိုးသားဒီမှာတစ်ခါမှမမြင်ဘူးဘေးကပြောင်းလာလဲကျွန်တော်အဖေကဒီရွာသားကြီးပါပဲကျွန်တော်အမေကခွေးတော်ဘုံရွာသားကြီးပါအဖေနဲ့အမေတောင်ကြတော့ကျွန်တော်အဖေကသဘောမတူတာနဲ့ဒီရွာအမျိုးတွေကဖေးကိုအားလုံးကျင်လာကြတယ်လေအဲ့ဒါနဲ့ကျွန်တော်အမေရွာသွားပြောင်းနေကြတယ်သူအဖေလည်းဆုံးပြီပြီးတော့ကျွန်တော်တို့ရွာတရွာလုံးလည်းရောဂါဖြစ်တာနဲ့ဒီရွာကိုပြောင်းလာနေကြတာပါဒါဆိုကွန်မိုးသားကဘယ်သူနဲ့နေလဲကျွန်တော်အမေနဲ့ပဲနေပါလေအဲ့ဒီဟန်တို့ပေါ်တူရီတို့တားမိတွေကကျွန်တော်တို့အကူအညီပေးပါတယ်အခုသူတို့အကူအညီနဲ့ပဲဘုန်းကြီးကျောင်းမှာခဏနေပါတယ်ဘုန်းကြီးကျောင်းမှာဖြစ်မှဖြစ်ရလို့ရှင်အဲ့ဒါကွန်မိုးသားရှင်းဘဝကုသိုလ်ကမကောင်းမဲ့လို့ဖြစ်မှာဟဲ့ဟုတ်ပါတယ်ကျွန်တော်လည်းလိုပဲယူဆတယ်ရမို့ဒီဘဝမှာကံကောင်းအောင်ဆိုပြီးတော့ကျွန်တော်မေကိုလည်းကျွန်တော်လုပ်ကြည့်ပါတယ်တီလာကိုလည်းခေါင်းပစုလို့ပဲငင်းအောင်ဆောင်းလျှောက်ပါဘုရားတရားတာကရဏသုံးပါးကိုလည်းမျက်စိကပါရအဲ့ဒါဆိုလို့ရှိရင်လေကိုမိုးသားဒီဘဝမှာကုသိုလ်ကံမကောင်းဘူးဆိုလို့ရှိရင်လည်းနောက်ဘဝကျရင်တော့ကုသိုလ်ကောင်းအောင်မသိကြရသိလားဟာနင်ကလည်းနောက်ဘဝမဆောက်ပါဘူးဟာအခုဘဝလည်းကောင်းပါလေမျက်နှာလေးကကြည့်ပါလားအတွင်းစိတ်ကဖြူတော့မျက်နှာလေးကလည်းဖြူမှုရှင်းတန်းပြီးတော့အရန်ကိုလှပနေတာဟိုပြီးတော့လေခဏလေးကိုနွားရဟိုဘက်လျှောက်သွားလို့ခဏတွားကြောင်းလိုက်မှာခဏနော်ဟဲ့ဟိုတပ်ဟိုရှင်လေးကစကားလေးတော့ပြီးအောင်မပြောလိုက်ရအောင်ဟိုးအဝေးရောက်သွားပြီအဲ့ဒါဆိုလို့ရှိရင်လိုက်ပြီးပြေးပြောလိုက်ပါလားအော်ငါကိုလုံးနဲ့ပြေးပြောလို့မရလို့ပေါ့ဟဲ့ပြေးပြောလို့ရလိုက်ကိုပြောသေးတာကျုံရင်လိုက်ပြောအောင်မပြောဟဲ့ဆောင်ငါလေးမိုးသားနဲ့တွေ့ခဲ့တယ်သိလားထူးဆန်းလို့ဟဲ့မိုးသားများကောင်းငင်မဘဲချိန်မောကြည့်ကြည့်တွေ့ငါအဲ့ဒီမိုးသားကိုပြောတာမဟုတ်ဘူးရဲ့အခုဟာလူမိုးသားဘယ်တယောက်ကတိုးလာကြနော်ဟာနင်ကလေဟိုတခါလေးတရားပေါ်မှာတွေ့ရဲ့ဥဒ္ဒဆောင်လေးယောက်ျားဥဒ္ဒဆောင်လေးအကျော်တဲ့အစ်စ်ကလေးလေးမမမေ့ရောဘူးလေဟုတ်ပါအေးဟုတ်တယ်ငါသူနဲ့တွေ့ခဲ့တာဟဲ့သူနွားတောင်းနေတဲ့ချိန်မှာလေငါသွားတော့တွေ့ခဲ့တာဟဲ့သူကနွားတောင်းနေတာဟဲ့သိလားသူကပြောတယ်သူ့ဖေဟာတဲ့ယောဂနဲ့ဟိုဘက်ရွာမှာဆုံးသွားလို့ဒီဘက်ရွာကိုသူ့မင်းနဲ့သူပြောင်းလာတာတဲ့အထရနိုတော်ကလမားတို့အကူကြီးနဲ့ဆုံးကြီးเจ้าမှာနေတယ်တဲ့အရန်သနာဖို့ကောင်းတာပဲသိလားအော်သူကပြောသေးတယ်ဟဲ့အရင်ဘွားကကုသိုလ်ကံမကောင်းခဲ့လို့တဲ့နောက်ဘွားမှာကုသိုလ်ကံကောင်းအခုဘွားမှာတဲ့သူငါဘာတီလာဟိုတဲ့ခေါက်ပစိုးကဲလို့မြောင်နေတယ်တဲ့သူကကောင်းလိတော့အေးပေါ်လေးဒ
တို့ရောပြောင်းလာပြီရိုးရိုးသားသားနဲ့စင်စင်ရဲ့လုတ်ကင်စားတောင်းရတယ်ဆိုတော့ငါတို့တွေတက်နိုင်တယ်များဝိုင်းပြီးကူညီရတာပေါ့ကောင်းတာပေါ့ဟဲ့နင်တို့အိမ်ကသက်ဆိုင်ရှိရဲဆိုတော့သူ့ကူညီလိုက်ပါဟဲ့နော်အေးငါတို့လည်းတငယ်ချင်းတစ်တယောက်ရတာပေါ့ဟာဘာဖြစ်တော့လဲတော့အဲ့ဒါလေဘူးမတို့ဘူးထားတယ်ဆိုတာဒီရုပ်ကြီးကတိတ်ဆက်ကြည့်ဒီမှာကြောင်းကိုင်းရောက်ပေါ်နေငေါ့တော့နေနော်ဒီလေတို့ခဏတင်မာကတပ်ပုံတမောတပ်ပုံတမောထဲမှာပတ်သက်ရှိရဲ့မတ်သက်ရှိရဲ့ရပ်သက်ရှိရဲ့ဝတ်သက်ရှိရဲ့ခဏတင်မာကစတ်သက်နော်တောင်းမှုသက်တဲ့စတ်သက်တင်မာအဲဒီတောင်းမှုသက်တဲ့စတ်သက်ထဲမှာတစ်ချောင်းရင်တပ်သက်ကိုခဏတင်မာဖြစ်တယ်တစ်ချောင်းရင်တပ်သက်ထဲမှာ12ပုတ်ရှိအဲဒီ12ပုတ်ထဲက9ပုတ်ကိုခဏတင်မယ်အာလဲထုတ်မီးကိုမှုတ်ချက်ပြုတ်ကိုလီတတ်သမီအတန်လဲထုတ်ရှင်းကိုထုတ်ဂါဝတ်ကိုလီတတ်သမီလိုက်ရွေတုတ်သိန်းနယ်ကုတ်ထောတုတ်ကိုလီတတ်သမီအသံရလားရပါဗျာသင်မမရလားပြောပြလားလဲထုံမီကိုငုံချက်ပြုတ်ကိုလဲတာတမီအတန်လဲတို့ချင်းကိုတို့ဝါဟုတ်ကိုလဲတာတမီလိုက်ပေတို့သိငယ်ကိုထိုးတို့ရေလဲတရားမီဘယ်ကသိငယ်မှာလဲသိနေကုတ်ပြသိငယ်ကိုဘယ်သိငယ်သွားကုန်မှာသိငယ်ကုတ်နားရဗျာလိုက်တော့နော်ကာကီကီကူကေကောကန်ခါခွေးလဲဒီလိုပဲနော်မို့သားဒီလိုပဲလိုက်ဆိုနော်ခါဟဲ့你看这卡拉来嘎嘎叽叽咕叽叽，这卡拉来嘎嘎叽咕叽呢，那可漂亮吧？你对没吧啦？过，不一边对，拿着，哦，这边伢子包啦，其他都真家吧，没把这家都，看那个这比大个，从那上面你哦，对伢呗呀。လေလောလေခန့်နဲ့အတက်ကဲမဲ့သူမှာဝန်ထမ်းသားချင်းမြဲပညာရှင်ဖြစ်ပေကလူပြေမှာပူဇော်လို့တပူဘောဂုံနေပလိုက်မယ်မိုးလာတဲ့ကဲဟဲ့လားဘလောက်ကြီးနှစ်သာလာရှိတဲ့စားတယ်လေဟုတ်ပါပြီပညာတတ်ကြီးရဲ့ဒါဆိုရင်လည်းအကိုကြီးပဲမိုးသားကိုသင်ပေးလိုက်တော့နော်ညီလေးမသင်တော့ဘူးဟာအဲ့ဒါတော့ပဲဖြစ်မလဲကွာဟိုငါတခါတလေကြောင်ဝင်လို့တဲ့ဥစ္စာမင်းရလေဒီကောင်စာသင်မှုနေတာလေဟိုငါစာသင်ရမှာတော့မှလေဟိုကြားဖြင်ကိုပြေးနိုင်လိုက်ချင်တာကွာအိမ်မှာနေတော့လေအမေကရိုက်တောင်းတော့လေစာများလို့သူဦးစင်းရိုက်နေငါမှလေအရိုက်တန်နေရကိုလဲနေတာပဲဟိုငါတခါလေကြောက်တော့ကွာငါဒီကောင်လိုပဲငါပဲကြောင်းကျင်တော့တယ်ကွာဟာမင်းကလေဒီကောင်ရတော့ဘာလို့ရိုက်မခံဒီကောင်စာတော်တယ်ကွာဒီကောင်ကစာတော်လေငါအရိုက်ခံရလေလေကွာဘာဖြစ်လို့ဘာဖြစ်မှာလဲကွာဟို तू ကငယ်လေငါအကြီးငယ်တဲ့လူကစာတော်ဘူးကွာကြီးတဲ့လူကညံ့တော့အမြဲတမ်းရိုက်ခံရတာပေါ့ကွာဟိုတခါလေကြောက်တော့ကွာစာတော်တဲ့ဒီကောင်ကောင်လေငါအုပ်နေကြတာထုတ်လိုက်ချင်တာအကိုကြီးရလေဗျာဒီကိုချင်းဒါမျိုးတော့မလုံးနဲ့လေကိုကြီးရလေမင်းအဲ့လိုရိုက်လို့မဖြစ်ဘူးလေကွာအဲ့လိုရိုက်လို့ပေါ်တူပြီးပြေသွားလို့ရှိရင်တကြီးရောတခင်ရောမင်းကိုဟိုဗာလေရွာထဲညောင်မင်းကြီးအောက်မှာငကြီးသေးရဲ့လိုမျိုးတနက်ပြတ်တာဟောဟာမင်းငကြီးသေးကြောင်ပြီးတယ်သိရပါ
我叫的我呀，我们就把刀我过去，我刀比，不来，我们这个也表个这些路，我表个快快点来，我这这些，不急，不，好。你攞嚟學，點解我自己咗俾我你一見諗唔到，我諗我啦噃。咁真你譬如一諗到等嘅人啦，嘿，都發話俾你。嘅，你家王啊，你攞點解把他撈嚟？嘿，朋友嘛，孤獨咁冇撈過啦，我朋友嘛，多嘢俾你咪有我咧咪朋友孤獨咁冇撈咪哎啦，你攞落政府 call 唔到，所以 call 唔到啦。啊，你啱啱補埋嘢，你ပြောတာလည်းငါကိုမျက်နှာတက်နေပြီ。你個မျက်နှာလည်းငါပြောနေတာ喂。你攞嚟嚇，撈လိုက်ထိတ်တယ်嚟嘅，你個話嘛你ခေါလုံးကြောက်လို့တောင်းလို့ပြဒေါ်လာထွက်နေတာငါတို့တဲခံကြောက်တော့မလုပ်ပါနဲ့。အဖေတော်သားထက်တာသူ့ဖိုးဖွားကြီးလူခဲ့တဲ့ပစ္စည်းမျိုးမမျောနေလို့ပါဟဲ့ဒီเจ้าနေကိုရွာကိုခုမှရောက်တဲ့သူမသိသေးဘူးထင်တယ်ဆက်ပြလိုက်အောင်တော့ကြောက်ဘူးမသိပါမသိနဲ့တရခံဖြစ်နေအောင်ကျွန်တော်ကဖျားပြည်ပြည်လို့ရှိရင်လက်နဲ့ပြင်မဝင်နေတာစိတ်နဲ့တော့မပြင်မအောင်ဟုတ်ဆောင်းကသူ့ကိုအထက်လို့ပေါ်တူဂီလို့ခင်းလို့တတိပေးရမှာသူ့လိုဒီသမီးတရားတတိပေးတယ်ဆိုတာကြားတော့ကျုပ်ရမ်းပြီးဖြစ်တာသူကြောင့်ဘူးဒီဖြစ်တယ်နာကြောင့်ထွက်ပြီးဟာဘူးမလည်းလေတတိပေးရအောင်မသိလားဘူးမလေအပြူမဟုတ်အပြူဆိုတော့လေရိုင်းနဲ့ပြူလာလိုက်ဘာပါလဲဟိုရွာထဲမှာပြောနေကြတယ်ဟိုဘူးမှာကလေး3ယောက်မွေးသားထားတယ်တဲ့ဟုတ်ဒီနေ့မယုံလို့သွားကြည့်တာလေဟိုဝက်ကလေး3အောင်ပြည့်နေတယ်ဘူးပါဘူးရတာငါတို့ရရငါယူစားရတောင်းရပဲလွတ်အောင်လို့ဟဲ့အဲ့ဒါဟိုကပ်ပြကြီးမစားလို့ကျွန်တော်တော့ရက်နေရတာကွာဘုံဆောင်မှနေပြီးတော့ကွာငါတို့သိမစားဘယ်နှလောက်ရှိပြီလို့ဟုတ်ပါကွာကပ်ပြကြီးငါပြောပြီးတိုက်ကုန်ရပြီနောက်ဝင်လေးပြေတော့ဝင်သားတာမသိဘူးကွာဟုတ်ကွာလည်းဟောပါလားဘာမပြောပါဘူးညောင်းနေနေရဲ့ဟာဟုတ်တယ်ဟုတ်တယ်ဟုတ်တာလေဘာလို့လဲဟုတ်ပါဘူးဟမ်တယောက်ကမဟုတ်ပြောတယ်တယောက်ကဟုတ်တယ်ပြောငါ့ကိုအယူလုံးနေတာဟုတ်ပါရဲ့ဒီလိုကပြရဟိုကျွန်တော်မဟုတ်ဘူးဆိုတဲ့ तू ကဟုတ်တယ်လို့ပြောတယ်အဲ့ဒီမဟုတ်ဘူးဆိုတာနဲ့ဟုတ်တယ်ဆိုတာနဲ့အတူတူပဲအကိုကြီးရတယ်ကွာစကားကိုရှင်းအောင်ပြောတာမဟုတ်ဘူးကပြကြီး तू ကမဟုတ်ဘူးပြောလဲဟုတ်ပါတယ်ဟိုကျွန်တော်ဟုတ်တယ်ပြောလဲဟုတ်ပါတယ်အတူတူပါပဲကပြရမင်းတို့เนี่ยငါ့ကိုဘာမှလည်းရှုပ်လို့ကဟမ်ငါမြန်မြောက်ဖိနေနေပါလေနဲ့စားဝအောင်စားပြီးတာနဲ့တပိတ်တွေဆုံးွက်တွေဆေးပြီးတာနဲ့ကုရီတွေကကနုတန်တွေကိုမင်းတို့ထပ်ဆေးရအောင်မပြနဲ့လေတချို့က6တချို့ကမစိုးမ6လေလုံးဝစိုးနေတာတကယ်ရှိတယ်ကပ်ရလေဗျာဒီမှာကွက်ချင်လေးရက်ထားတော့ကုန်ပါပြီဒီမှာဘုန်းကြီးเจ้าမနေဘုန်းကြီးဝေယဝတ်ဆောက်တော့လောက်ရတယ်ကွာเจ้าမနေเจ้าဝေယဝတ်ဆောက်မလုပ်နိုင်မင်းတို့ထွက်သွားဒါပဲကိုကြီးဆရာတော်ကကျောင်းကနေနှင်မထုတ်ကပ္ပယကြီးကကျောင်းကနေနှင်ထုတ်နေတယ်ကိုကြီးကသိညစ်တယ်ဟေးကွာငါတို့ဖြစ်ကလည်းဆိုးပါတယ်အိမ်မှာနေတော့လည်းအမေကရိုက်ကျောင်းလာပြန်တော့လည်းကပ္ပယကြီးကဟောက်လားနင်လားနဲ့သိညစ်ပါတယ်ကွာအဲ့ပြောတော့ကိုကြီးကသူ့ဆန်စားမှာတော့ရဲရမှာပေါ့ကဲအကိုကြီးစားအောင်ပါလားကျောင်းတော်ပြီဘလို့လို့စားလို့ရတော့မှာလဲကွာဒီမှာကနုခံကျောင်းကြီးလက်ပြောတာမင်းကလည်းတော့မရတော့သိမအာကြီးကာကွေးကာငယ်ကာကြီးငါသာလုံးသာလေးသာခွဲသာမြင့်ဆွဲညအတနည်းရှိထောင်းမဲ့ဒိုင်းကောဟဲ့ကမင်းအဲ့ဒါဘာလုပ်နေတာကျွန်တော်စာကျက်နေတာပါကြီးမင်းကလည်းကွာကြီးမဝက်သက်တော့ပြီးတော့ဒီချိန်ညမှာကာကြီးခါခွဲဆိုတဲ့ BS ရာတွေရင်းနေလို့ဘယ်ချိန်သွားပြီးစာတက်မှာလဲကွာဟာမင်းစာတက်ချင်တာတော့ဟုတ်ပြီဗောကွာဘယ်နဲ့ဖျားနိုင်ရမှာမိသွေးခဲနဲ့ရေးနေရတာတော့ကျုပ်မှာကြောက်တယ်မမရှိလို့ပါကြီးနေဟာဒါမင်းမှကြောက်တယ်မရှိရပါငါတို့ကဝယ်ပေးရမှာလားဟဲ့ကြောက်တယ်မဝယ်နိုင်မင်းစာမတင်နဲ့ဗောကွာအခုတော့ငါတို့ဖျားအုတ်နေအကုန်လုံးရပတ်ကိုဖြတ်လိုက်ပြီကွာရောက်ဖြတ်တယ်ကွာရောက်လက်နဲ့မဖြတ်နဲ့
မင်းအိမ်ကြီးချုပ်ပြီးဖြက်ဘာကြည့်တာဖက်ယူပါရောက်ဟေးဟုတ်ပြီနောက်တစ်ခါအဲ့ဒီလိုမရေးနဲ့ရလား မိုးသားတနာပါတယ်အဲ့ဒါကြောက်တယ်မရှိလို့ဖြစ်မယ်ဟာဟာနဲ့သွားပြောလို့မဖြစ်ဘူးလေဟိုမှာနေဖေရှိတယ်ကဲလာပါပြန် ဆောင်းမဲလဲလား မိုးသားစီဝဲလာတာစာတင်မှုကြောက်တယ်မို့နေကြောက်တယ်နေလာပြီးတာဒီလေ ဟိုဒီရတယ်ဆောင်းကျိုးငါကြောင့်ကငွေရတော့မှပဲအဲ့ဒီငွေနဲ့ဝယ်တော့မယ် ဆောင်းကစေနာနဲ့မိုးသားတက်လာပြီးတာမိုးသားကမယူဘူးဆိုလို့ရှိရင်ဆောင်းကမခေါ်တော့စိတ်ကိုရရနေ မခေါ်ဘဲနဲ့တော့မနေပါနဲ့ဆောင်းရင်စိတ်လည်းမဆိုးလိုက်ပါနဲ့ဟိုလေယူဆိုယူရမယ်ကျွန်တော်မှရင်းနှီးမိတ်ဆွေတို့အပြည့်အစုံရဲ့ဆောင်းရဲ့ရှိတယ် မိုးသားကဆောင်းကိုမိတ်ဆွေရင်းချလို့တတ်မှတ်တဲ့တဲ့ဆောင်းကအရန်ဝမ်းသာတယ်ပြီးတော့ ဟာဟုတ်ဆောင်းခဏလေးနော် ဟေးဘယ်သွားမလို့လဲ အမေငါဘာကြည့်ရတာဒီနေ့တဲထူးပါလားမန်ဒီပါလေးကြည့်လှတွေပါလေးကြည့်ရင်လို့ဒီကနေ့မရိုးတော့ဘူးရှင်လေ ဟုတ်ပါဘူးရဲ့နွားကြောင်အသားတွေမဲလို့ဟာဒီမှာနေတော်လို့ဆိုပြီးတော့တမခါတွေလိမ့်နေ အမေသိပါတယ်နော်ငါသားကိုအမေမွေးထားတာဟမ်သားကြောင့်များအမေမသိဘူးများမှတ် ပြေပါမယ်ကနေတော်လို့တမခါလိမ့်တာပါကဲပါပါအောင်လို့ အေး အမလေးလာလိုက်တာဟဲ့အတမသေးပါမသေးနဲ့ဘလို့ဖြစ်တာဟာငါကိုလုံးဒီလောက်ကြီးနဲ့ဒုံဆိုဝင်ပြီးဒီမှာလာခိုင်းရတယ်နင်ဒီတနာမကြောက်ဘူးဒုက္ခပါပဲဟဲ့နေဘာတွေစိတ်ကူးနေတာလဲဘာစိတ်ကူးရမှာလဲစိတ်ကူးပြဘာမှမရှိဘူးတွေ့လားအေးရှိစိတ်မကူးတာဆိုတော့မျက်နှာရပြုံးစီနဲ့အေးဟုတ်တယ်ငါအဲ့ဒါပြောမလို့တစ်ခါကြောက်လို့ရှိရင်လည်းသူ့မျက်နှာပြုံးစီနဲ့တစ်ခါကြောက်လို့ရှိရင်လည်းမှိုက်နေပြန်ငါကလေသူ့စိတ်ထဲကလေသူယူနေပြီလားမသိဘူးထင်နေတာယူတယ်ဆိုတာလေစိတ်ကူးရင်ချင်းရဲ့အစအဲ့ဒါအစသူစိတ်ကူးတွေရင်နေတာငါ့ကိုစိတ်ကူးရင်မလဲငါမှစိတ်ကူးရင်စရာအကြောင်းဘာမှမရှိဘူးနင့်လိုအောင်မေးလေအမေလေးဟဲ့ဘယ်ရလားငါမှလေစိတ်ကူးရင်ရမယ်လို့လည်းမရှိဘူးစိတ်ကူးရင်မှုတွေနဲ့ပဲပြည့်နေရတာပါဟဲ့ဟဲ့နင်းနဲ့မိုးသားတွေ့သေးလားမနေ့ကတွေ့ရဟာသူနွားကြောက်တဲ့နေရာစီသွားပြီးတော့ငါကြောက်တင်မုံနေကြောက်တက်နေသွားပြေးတာစာတင်မိုးတွေလေအော်တွေ့တယ်မလားအေးကြီးနော်မိုးသားစီသွားတာတော့ငါတို့ကိုခေါ်မသွားဘူးသူ့ဘာသာသူတရားဟုတ်တယ်သွားတယ်အဲ့ဒါအစ်စ်ကိုတွေ့ရှိဖို့အတွက်သူသွားတာတွေ့တယ်မလားနင်ကလည်းအဲ့ဒါမျိုးကြမသိတယ်မပါဘူးအဲ့ဒါမှတ်တာအစ်စ်ဆိုတာအရာရာအားလုံးမေ့စေတတ်သည်အော်အစ်စ်ဆိုတာအရာရာအားလုံးမေ့စေတတ်သည်အေးမှတ်ထားမယ်အဲ့ဒါနဲ့ဆောင်ဟိုနင်နဲ့မိုးသားဘယ်အချိန်နေဘယ်အတိုင်းသာတိရောက်နေလဲပြောစမ်းပါဦးဘယ်အတိုင်းသာတိရောက်မှာလဲဘယ်အတိုင်းသာထိမှမရောက်ဘူးသူနဲ့ငါနဲ့တငယ်ချင်းရိုးရိုးသားသားခင်တာသူ့ကိုတနာတာတစ်ခုပဲဟာတနာတာအယက်စားတာအချစ်ဆိုတာလေတနာတာနေပြီးတော့မှဂယုနာနေမူရီတာနေပြီးတော့မှအချစ်မိုးတွေဆွေဖြိုးရွာတော့ပါတော့နင်ကဘာလာပြီးရှောက်ပြောနေကဲတော့အော်အခုငါတို့နေပြီပေါ့သူအခုတော့တငယ်ချင်းဆိုတော့အလိုမရှိတော့ဘူးအချစ်ဆိုတော့ပဲအလိုရှိရပေါ့လေပါလေရှိတယ်အိမ်မောမှာတကြီးရှိတယ်ဟာလေနေစုခဲနေမခံညူတကြီးတော့ကြောက်ပါလေတကြီးကိုတော့ကြောက်ပါတယ်ဟဲ့နင်းနဲ့မိုးသားနဲ့တွေ့ဖို့စပြီးဖန်တီးပေးတာငါနဲ့ကျေးဇူးရှင်တော့မင်္ဂလာဆောင်ရင်ငါမမေးနဲ့
ထဲမှာဖိုးတော့ကိစ္စလဲပါတကယ်လားဗျာမင်းကဆောင်းအေးပြီးတော့ရှင်တော်တနခါကြောက်ပြီးအိုးခွတ်မကြမ်းပါကိုရပဲလိုက်ကြိုက်တယ်လို့ပဲပြောပါတော့လေဒီနေ့ကစပြီးတော့တကြီးသမီးအမေကိုရောက်ခမတော်ခြင်းနာကျွန်တော်ပါခမရကိုကြီးတိုက်တဲ့ကတကြီးသမီးအမေကိုရောက်ခမတော်ခြင်းနာကိုကြီးတိုက်တဲ့ဘာလဲဟဲ့အောင်နေဘာလဲဟဲ့ဘာပြောကိုကြီးတိုက်တဲ့ကမင်းတကြီးသမီးအမေကိုရောက်ခမတော်ခြင်းနေအဲ့လေကိုမဆောင်းကကြည်စမ်းဆောင်းပါပါလေဟာလေအကြီးကိုဖိုက်တာပဲဟုတ်တယ်တိုက်တဲ့ဟာမင်းရှင်တို့တော့ຫນွေပဲကွာမစ်ပူပြီးတော့ကြောက်ပါစိတ်မကောင်းဖြစ်ပါနဲ့ကွာဒါလေးဝယ်လို့ရဘာဖြစ်ဟမ်ဒီပစ္စည်းလေးဟာကျုပ်တကယ်ရင်ဆောင်ပေးထားတာပေါ့ဟုတ်ကိစ္စဒီကောင်တယောက်တည်းဆိုပြီးအပိုင်ချရတယ်ဘယ်ကောင်ရောက်လာမှာဟာလက်တန်လည်းပြုံလိုက်တာဗျာနားလိုက်တာဆရာတိုက်ခဲ့ရင်ဒီတစ်ခါမနိုင်လဲနောက်တစ်ခါတစ်မျိုးကြံချတာပြအောင်ဒီကောင်လည်းငါတွေ့ကြပြီနေပါဦးမင်းကဒီရွာကပဲလားကျုပ်ဖေကဒီရွာသားလေးပါပဲကျုပ်မေကဝေးတော့ကုန်းရွာသားလေးပါကျုပ်ကိုဒီရွာမှာမွေးတာဆိုတော့ဒီရွာသားလေးကိုလည်းပြောလို့ရတယ်ကျုပ်ကမိခင်မဆိုးမကြီးကိုလူကျွေးနေတယ်သူပါဟေးဒါရောက်ခုနကောင်လေးကမဆိုးမသားဆိုပြီးတော့မင်းကိုဝိုင်းပြီးအနိုင်ကျင့်ရတယ်သဘောပေါ့ဟုတ်ရင်လည်းဟုတ်မှာပေါ့ဗျာဒါမှမဟုတ်ရင်လည်းကျုပ်ကြောင်းနဲ့နွားတွေကိုဒီကောင်လေးကခိုးခြင်းလို့ကျုပ်ကိုထိုးတာလည်းဖြစ်နိုင်တယ်နောက်တစ်ခုကကျုပ်ကိုမကျင်တဲ့လို့ထိုးတာလည်းဖြစ်နိုင်တယ်ဗျာမင်းတို့ဒီရွာမှာမင်းကိုမကျင်တဲ့လူရှိလို့ရှိတယ်ဗျဒီလူကဒီရွာကကာလာလာကောင်းဆောင်တယောက်ပဲဒီကာလာလာကောင်းကမင်းတို့ဘာရောက်ရန်ယူထားတာဒါတော့ကျုပ်ပဲသိမလဲဗျာကျုပ်ထင်တာကာလာကောင်းဆောင်ကပကြီးသမီးကိုကြိုက်နေတာဗျာပကြီးသမီးတို့တည်းမကြိုက်ဘူးဒါဆိုရင်မင်းနဲ့ပကြီးသမီးနဲ့ကသမီးသားဟုတ်ပါဘူးကျုပ်နဲ့သူနဲ့ဘယ်လိုလဲခင်ရတာပေါ့ဗျာတောင်းနေရှိတယ်ရှင်းသွားပြီကွာဒီမှာမင်းနဲ့တကြီးသမီးရဲ့တန်းကြီးရောက်မင်းအဲ့လိုထိုးခါနာကွာသိလားဒီရဆရာကြီးကမြို့သားတယ်ဘယ်ကောင်းမလို့လဲအေးငါတော့မြို့ရောတော့ပါသွားလာနေတယ်ကဘာပြီးသားပဲပေါ့ကွာနာမည်မျိုးထုံးလို့ခေါ်တယ်
underground unit supply 公司使用任務တယောက်ပေါ့ကွာဆရာကြီးကကျုံးမှအင်းကြီးလုံးနားတယ်အာ sorry မောင်ကြီး sorry အဲ့ sorry ဆိုတာပါအော် sorry ကြောင့်လည်းနောက်ပါပဲပြောပြကျုပ်အင်္ဂလိပ်ကတိတ်တက်ချင်တာလေကြာကျုပ်အင်္ဂလိပ်ကသင်နေပါမင်းကအင်္ဂလိပ်ကတက်ချင်လားတက်ချင်တော့တက်ချင်တော့နောက်တော့ကွာငါဒီလိုလိုက်မြို့လာပြင်နေဟာတကယ်တော့ဟောတကယ်ပါကွာဒါမျိုးကတောင်းတခုလို့ပြီးရှင်မင်းကတကြီးသမီးနဲ့ရင်းနှီးတယ်ဆိုတော့တကြီးကတစ်ဆင့်စစ်တလေးတွေကိုမရတော့ယူပေးနိုင်မလားဟမ်